台来祝贺自助安。ကျွန်တော်တော့ဘယ်လိုပြောမလဲဒီရတာလို့တော့ကျွန်တော်သဘောကျတာပေါ့နော်ဒီရတာလေးကိုအခုဆိုရင်ဘာပဲဖြစ်ဖြစ်အဲဒီမှာအကောင်းဆုံးကစားတယ်အဲကျွန်တော်ကိုသွင်းလိုက်တော့ဘာပဲဖြစ်ဖြစ်သူတို့ရဲ့ဒီပရိသတ်တွေရဲ့အဲဓာတ်ပုံရိုက်တာတွေခံရတယ်ဒီဆိုင်းတွေထိုးတာခံရတယ်ပြင်မလားကျွန်တော်တို့မြန်မာပြည်မှာကျတော့ဘလောက်ပဲကိုသွင်းသွင်းဘလောက်ပဲဟိုကောင်းအောင်ပဲကစားဘယ်လိုပြောမလဲကောင်းတဲ့သူရှိတယ်ဆိုးတဲ့သူရှိတာပေါ့နော်အဲဒီမှာကျတော့အဲ့လိုတော့မရှိဘူးပေါ့နော်အဲ့ဒါလေးတော့ပွာသွားတာပေါ့